အခု Oran ရောက်နေတဲ့နေရာကတော့ပူကျောင်းအောင်ဆန်းအပါဝင်ဝင်ကြီးများကိုဦးလှုပ်ချန်ခံခဲ့ရတဲ့နေရာပါပူကျောင်းအောင်ဆန်းအပါဝင်ဝင်ကြီးများစုစုပေါင်း9ဦးကတော့1949ဇွန်လ19ရက်နေ့မနက်ပိုင်းမှာပဲလှုပ်ချန်ခံခဲ့ရပါတယ်ဒီအဆောက်အုံတွေကတော့ဗြိတိရှအင်္ဂလိပ်လက်အောက်ကာလမှာပြည်ထောင်စုအစိုးရရုံးအနေနဲ့အသုံးပြုရန်တည်ခဲ့ပါတယ်ဒီရဲ့လမ်းညွန်ဆိုင်းဘုတ်တွေအဆောက်အုံတွေကတော့ Victoria ဥယျာဉ် U-shape ပုံစံနဲ့ဆွဲခဲ့ပြီးမှအဓိကအုပ်အနီနဲ့အဝါနဲ့တုံးပြီးမှတည်ဆောက်ခဲ့ပါတယ်အဆောက်အုံတွေကို1889ခုနှစ်နောက်ပိုင်းမှာတည်ဆောက်ခဲ့ပြီးမှအပြင်မှာအဆောင်ကတော့1900နှစ်မှာပြီးစီးခဲ့ပါတယ်Oran ဒီနေ့ကတော့အလဲဘက်လာရင်အမှတ်6အထက်တန်းအကြောင်းရှေ့ကလမ်းကနေဝင်ပြီးမှ Heritage Flavor ဆိုတဲ့ restaurant မှာလာပြီးစားကြည့်ရပါတယ်ဒါကတော့ Oran မှာထားတဲ့မြန်မာယူရဟင်းနဲ့ထမင်းပါ Oran ဦးလေးကတော့သူ့ရှိမှစားကြည့်ပါတယ်လက်ရှိမှာတော့ Heritage Building အနေနဲ့ပြုစုဆောင်ရှောက်ပြီးမှတချို့နေရာတွေကတော့တိုးတွေလေပတ်မှုအတွက်တော့ဖွင့်လှစ်ထားပါတယ်1948ပြည်ထောင်စုအလံကိုဆင်းပြီးမှမြန်မာနိုင်ငံအလံတော်ကိုမြင့်တင်ခြင်းလွတ်လပ်ရေးခမ်းနားကိုလည်းဒီမှာပဲကျင်းပခဲ့ပါတယ်အခုလက်ရှိဌာနဆိုင်ရာအသီးသီးတွေကနေပြီးတော့ပြောင်းရွှေ့တော့တဲ့အတွက်ကြောင့်ကိုလိုနီခေတ်ရန်ကုန်ဝင်ကြီးများရုံးကတော့တိုး Heritage Site ပြခန်း Cafe Restaurant အနေနဲ့ပဲဖွင့်လှစ်ပြထားပါတယ်